မင်္ဂလာပါမြန်မာ platform ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့မာရဝိဇ္ဇာဗုဒ္ဓရုပ်ပွားတော်ကြီးတို့လာရောက်တဲ့ဖျားပူပြည်သူတွေကိုအခမဲ့ဝင်ခွင့်ပေးသွားမယ်ဆိုတဲ့တင်ဆက်ရေးရှင်းနှစ်ပြည့်ခမ်းနားကျင်းပသွားဖို့စီစဉ်နေတယ်ဆိုတဲ့တင်လူမှုကွန်ရက်မှာဒေါ်လာရောင်းသူတွေကိုအသွင်ယူဖန်စီကအရေးယူနေရလို့ဗဟုပန်ပြောတယ်ဆိုတဲ့တင်ဆိုလာစူပါတိုင်ဖုန်းမုန်တိုင်းနီကက်လာလို့ဟောက်ကောင်မှာကြောင်းတွေပိတ်ပြီးလင်းခေးစင်တွေဖြတ်သိမ်းထားတယ်ဆိုတဲ့တင်ဘန်ဝေဘီလီယံနဲ့ချီပြီးလိန်လေခဲ့တဲ့ဆိုတဲ့ကိုတရုတ်တောက်စုကြဲရထိုင်းရက်ကပတိယမှာဖန်စီထားတယ်ဆိုတဲ့တင်စတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့မာဝီဇီယာဗုဒ္ဓရုပ်ပွားတော်ကြီးတို့လာရောက်တဲ့ဖျားပူပြည်သူတွေကိုအခမဲ့ဝင်ခွင့်ပေးသွားမယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ်နေပြီးတော့ရှိမာဝီဇီယာဗုဒ္ဓရုပ်ပွားတော်ကြီးတို့လာရောက်တဲ့ဖျားပူပြည်သူတွေကိုအခမဲ့ဝင်ခွင့်ပေးသွားမယ်လို့နတ်ဆာကဥက္ကဋ္ဌကပြောဆိုလိုက်ပါတယ်ဖျားပူလာပြည်သူများအသက်တာဆုံးဖြစ်စေရေးဝင်ရောက်ခွင့်နဲ့ဝင်ရောက်သူအလုံးကိုအခမဲ့ဝင်ရောက်ခွင့်ပေးသွားမှာဖြစ်ပြီးဖျားကြီးဝင်တွေကင်မရာပါတီဖုန်းအခြားဗီဒီယိုမှတ်တမ်းရိုက်ကူးခြင်းနဲ့အပြော်ရန်ကင်မရာရိုက်ကူးခြင်းများကိုသာထိုက်တင်သည့်နှုံထားဖြင့်ကောက်ခံသွားမယ်လို့သိရပါတယ်။ဒါပြင်ဖျားပြည်ဝင်တွင်ကပ္ပကေတို့ဝင်ရောက်ရန်နာမှုနဲ့ပတ်သက်ပြီးကိုပိုင်ရင်ငယ်များကိုသာဝင်ရောက်ခွင့်ပြုသွားမှာဖြစ်ပြီးရင်းရနာကကိုလည်းထိုက်တင်သည့်ရန်နာကနှုံထားများတိုင်းကောက်ခံနိုင်ရင်လှုပ်ဆောင်သွားမယ်လို့ပြောပါတယ်။မာဝိဇ္ဇဗုဒ္ဓရုပ်ပွားတော်မြတ်ကြီးဝင်ရောက်ဖူးမြော်ကွယ်မှာယဟန်တန်ကာတိလရှင်များနဲ့ကျောင်းစီစဉ်နဲ့လာရောက်တဲ့ကျောင်းသားကျောင်းသူတွေကိုအခမဲ့ဖူးမြော်ကွယ်ပြုရန်ဆောင်ရွက်ထားတယ်လို့ဆိုပါတယ်။လက်ရှိမှာတော့မာဝိဇ္ဇဗုဒ္ဓရုပ်ပွားတော်မြတ်ကြီးအားအခမဲ့ဖူးမြော်ကွယ်ကိုစတင်ပါလာ3ရက်နေ့ထိတိုးမြင့်တက်မှတ်ထားပြီးအဆိုပါရဲ့ကျော်လွန်မှာကလူတဦးလင်း1000ကျပ်၊ကလေးတဦးလင်း1000ကျပ်နဲ့နိုင်ငံခြားသားတဦးလင်း10ဒေါ်လာတက်မှတ်ထားတယ်လို့ထုတ်ပြန်ထားတာလည်းဖြစ်ပါတယ်။အစီအရှင်နေပြေခန္ဓာကျင်းပသွားဖို့စီစဉ်နေတဲ့ဆွေတရင်ကိုတင်ဆက်ပေးချင်ပါတယ်။တနိုင်ငံလုံးတိုင်းတာပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA ချုပ်ဆိုခဲ့တဲ့ရှင်နေပြေခန္ဓာကိုပြုလုပ်ဖို့ဆွေးနွေးမှုပြုလုပ်နေတယ်လို့သိရပါတယ်။တုံးဝကြနေပြီးတော့မှ NCA ရေးထိုးထားတဲ့တိုင်းဒေသလက်နက်ကိုင်ဖွဲ့၅ဖွဲ့နဲ့ငင်းကြဲကော်မတီတို့တစ်ဆုံခဲ့ကြမှာဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ NCA စာချုပ်ချုပ်ဆိုခဲ့တဲ့ရှင်နေပြေခန္ဓာကိုလက်တွေ့ကျကျအတိတ်ပဲရှိရှိကျင်းပလိုတဲ့အစီအစဉ်များကိုလည်းဆွေးနွေးလျက်ရှိတယ်လို့ဒေသရှင်လင်းပွဲမှာတော်စောမြတ်ရစာလင်းကဆိုထားပါတယ်။SCA စာချုပ်ကိုဥသိမ်းစိန်လက်ထက်2015ခုနှစ်အော်တိုဘာလ15ရက်နေ့ကစတင်လက်မှတ်ရေးထိုးခဲ့ကြပြီးလာမယ့်အော်တိုဘာလ15ရက်နေ့မှာ၈နှစ်ပြည့်မြောက်က9နှစ်ပြည့်ပွဲကိုတိုင်းဒေသလက်နက်ကိုင်9ဖွဲ့တက်ရောက်ခဲ့တယ်လို့သိရပါတယ်။ရခိုင်က SCA ကိုလက်မှတ်ရေးထိုးခဲ့တဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့10ဖွဲ့တည်ရှိခဲ့ပေမဲ့ယခုကအကြောင်းမျိုးမျိုးတွေကြောင့်တိုင်းဒေသလက်နက်ကိုင်9ဖွဲ့သာကျန်ရှိတော့တာလည်းဖြစ်ပါတယ်။လူမှုကွန်ရက်မှာဒေါ်လာရောင်းသူတွေကိုအသွင်ယူဖန်စီကအရေးယူနေတယ်လို့ဗိုလ်ဘဏ်ပြောတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။လူမှုကွန်ရက်မှာဒေါ်လာရောင်းသူတွေကိုအသွင်ယူဖန်စီကရေးယူနေရလို့ဗိုလ်ဘဏ်ရဲ့ထုတ်ပြန်ပြောဆိုကြရသိရပါတယ်။ Facebook အစရှိတဲ့လူမှုကွန်ရက်ဆမင်နာတွေဖြစ်တဲ့ဒေါ်လာဒေါ်လာပိုင်းဆဲ Markets and News နဲ့ EU ဒေါ်လာရောင်းဝယ်ပို့ဆောင်လုပ်သူများစုံစည်းရာ EU ဒေါ်လာ Trading Group စတဲ့ Facebook ဆမင်နာတွေကတင်တဆင့် American ဒေါ်လာတဒေါ်လာနဲ့ညီမျှတဲ့မြန်မာကျပ်ငွေအားတရားဝင်ပေါက်ဈေးထက်ကျော်လွန်ပြီးဈေးနှုန်းမျိုးမျိုးများတက်မှတ်ကတရားမဝင်ရောင်းဝယ်မှုများပြုလုပ်လျက်ရှိတယ်လို့တွေးရှိခဲ့ကြောင်းသိရပါတယ်။အဆိုပါရောင်းဝယ်မှုတွေကတရားမဝင်ရောင်းဝယ်မှုတွေဖြစ်ပြီးနိုင်ငံသားတုံးငွေစီမံခန့်ခွဲမှုဥပဒေနဲ့ညီညွတ်ခြင်းမရှိတာကြောင့်တက်ဆိုင်ရာဥပဒေစိုးမိုးရေးအဖွဲ့တွေကလိုအပ်သလိုအသွေးယူစစ်ဆေးမှုများပြုလုပ်လျက်ရှိပြီးဖော်ထုတ်ရေးယူနေတယ်လို့ဆိုပါရယ်။ဩဂုတ်လ28ရက်နေ့မှာအဆိုပါ Facebook page တွေကတဆင့် American Dollar ရောင်းချသူတူကိုတတိယပစ္စည်းတွေနဲ့တူဖက်စီထင်ထင်ခဲ့ပြီးလိုအပ်သည့်များဆက်လက်စစ်ဆေးဆောင်ရွက်လျက်ရှိရလို့သိရပါရယ်။နိုင်ငံသားတုံးငွေစီမံခန့်ခွဲမှုဥပဒေပုံမှန်900နိုင်ငံတော်မှာနိုင်ငံသားတုံးငွေရောင်းဝယ်မှုလုပ်ငန်းများကိုနိုင်ငံသားတုံးငွေများရောင်းဝယ်ဖောက်ကားသည့်လုပ်ငန်းလိုင်စင်ရရှိသူများကသာဆောင်ရွက်ခွင့်ရှိပြီးနိုင်ငံသားတုံးငွေဝယ်ယူရောင်းချလဲလှယ်ပေးခွင့်လိုင်စင်ရရှိသူများသည့်နိုင်ငံသားငွေငွေသားနှင့်ခီးသွွားချက်လက်မှတ်များကိုသာရောင်းဝယ်ခွင့်ရှိတယ်လို့ဗဟိုဘဏ်ကပြောပါရယ်။အများပြည်သူတွေအနေနဲ့နိုင်ငံသားမှမြန်မာနိုင်ငံသို့ပြန်လည်ရရှိတဲ့အခါမှာမိမိတို့နဲ့တူပါလာတဲ့နိုင်ငံသားတုံးငွေတွေကို declaration ပြုလုပ်ဆောင်ရွက်သွားရတဲ့တရားဝင်လိုင်စင်ခွင့်ပြုထားတဲ့လိုင်စင်ရရှိသူများနဲ့နိုင်ငံသားတုံးငွေဝယ်ယူရောင်းချလဲလှယ်ပေးခွင့်လိုင်စင်ရရှိသူများထက်မှသာနိုင်ငံသားတုံးငွေများလဲလဲဝယ်ယူရောင်းချသွားရန်တည်ပေးထားတာလည်းဖြစ်ပါတယ်။ဆက်လက်ပြီးဆိုလာစူပါတိုင်ဖုန်းမုန်တိုင်းနီကက်လာလို့ဟောင်ကောင်မှာကျောင်းတွေပိတ်ပြီးလင်းခီးစင်တွေဖြတ်သိမ်းထားတဲ့ဆိုတဲ့တင်ကိုတင်ဆက်ပေးကြပါရစေ။ဟောင်ကောင်ကိုဆိုလာစူပါတိုင်ဖုန်းမုန်တိုင်းဝင်ရောက်နိုင်ခြေရှိလို့စက်တင်ဘာ1ရက်ဒီကနေ့မှာအာဏာပိုင်တွေနဲ့မြို့ကန်တွေဟာကြိုတင်ပြစ်စင်မှုတွေပြုလုပ်နေကြပါတယ်။မနက်9နာရီမိနစ်40မှာဟောင်ကောင်အာဏာပိုင်တွေကတတိယအမြင့်ဆုံးမုန်တိုင်း3ပေကျအမှတ်10ကိုထုတ်ပြန်ခဲ့ပြီးပင်လယ်ရေပြင်လှိုင်းကြီးနယ်ကြောင်နှိုးဆော်ထားပါတယ်။စတော့ဈေးကွက်ကိုဒီကနေ့အတွက်ပိတ်မှာဖြစ်ပြီးစတင်ကြောင်းနဲ့အများပြည်သူသိယူပို့ဆောင်ရေးတွေရန်နာထားပါတယ်။အလားတူလင်းကီးစင်တွေကိုလည်းဖြတ်သိမ်းထားတယ်လို့သိရပါတယ်။ဒီကနေ့မနက်7:00နာရီမှာအာရှရဲ့ဘန်ဒိုင်းချက်ကြဖြစ်တဲ့ဟောင်ကောင်ကျွန်းကနေ230ကီလိုမီတာအကွာအဝေးသို့တိုင်ဖုန်းမုန်တိုင်းကနီးကပ်လာခဲ့ပါတယ်။မုန်တိုင်းရဲ့ဗဟိုမှာလေတိုက်နှုန်း1နာရီလင်းကီလိုမီတာ230အထိရှိကြောင်း
ดีด้าสัญญามูลิโอดาสังจีลีลายธนากาสุบาร์เลอันนี้มูนายามิวซาเลเซนฮาริเกมลูมิโออาเกาหลีบาร์เลมูนายนิกเกอลาราเนมยาฮ่องกงมาตีกันยันในบ้านยาดิวดูเชนีลีมยาปูซูลาเลเมลูสุบามูลิโอดาธนาเอเวอร์ไซมาพบยาทากามูเตทันซาชาตุมาพีบีลีบินุเนตัยไคลาเมลูสุบาร์เลสุลามูนายโกตุบยันพีเชียสุยาพวยโกอุสาวนีเดตุยมูจูกามิวกันปิดูรีในเดมาเวนเดจาวไลแลนูโซทาราเลพิบาร์เลနောက်ဆုံးသတင်းပုံအနေနဲ့ပန်ငွေပီလီယံနဲ့ချီပြီးလိမ့်လေခဲ့တဲ့စုံတွေကိုတရုတ်တောင်စုကျဲရထိုင်ရဲကပတ်တရားမှာဖမ်းဆီးထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။ပန်ငွေ 1.5 ဘီလီယံကျော်ထိခိုက်စေတဲ့အကြီးကျယ်လိမ့်လေမှုကျူးလွန်ကြောင်းဆွဆွဲချက်နဲ့ပေကျင်းကလူရှိနေတဲ့တရုတ်နိုင်ငံသားစုံတွေတွေကိုဖမ်းဆီးခဲ့ကြောင်းထိုင်ရဲတပ်ဖွဲ့ကဩဂုတ်လ29ရက်မှာသတင်းထုတ်ပြန်ခဲ့ပါရစေ။အခုဖမ်းမိသူနှုဟာသူတို့ရဲ့မျိုးရိုးအမည်ရှောင်းတဲ့ဝန်လိုပဲနာမည်အဖြစ်တူကောက်ကိုလူဝင်မှုကြီးကျယ်ရေးတပ်ဖွဲ့မှုရဲမှုပတ်ဖန်ပြပတ်စပ်ဂျာပန်ကပြောပါရစေ။သူတို့နှစ်ဦးကိုပတ္တယာမြို့ရှိဟိုတယ်တစ်လုံးမှာတရုတ်အနာပိုင်တွေရဲ့တောင်စုချက်ကြောင့်ဝေဖန်ပေးခဲ့တယ်လို့ရေမှုကဆက်ပြောပါရတယ်။အဲဒီဇုံတွေဟာတရုတ်ပြည်တွင်းမှာပန်ငွေ 1.5 ဘီလီယံတန်ဖိုးထိလူပေါင်း 1,500 ကျော်ကိုရင်းနှီးမြှုပ်နှံရေးလိမ့်လည်မှုပုံစံစီမံချက်ဖြင့်အကွက်ချကျူးလွန်ခဲ့ကြောင်းထိုင်းရဲတွေကပြောပါရတယ်။သူတို့ဟာကုမ္ပဏီတစ်ခုတည်ထောင်ပြီးလိမ့်လည်ခဲ့တာဖြစ်ကြောင်းသူတို့ဒီမှာလာရောက်ရင်းနှီးမြှုပ်နှံသူတွေအတွက်တာမန်ထက်အမြတ်ငွေပိုရမယ်ဆိုပြီးဆွဲဆောင်ဖျားယောင်းခဲ့ကြတယ်လို့သိရပါရတယ်။အရင်မှုနဲ့ဆက်ဆက်နေတဲ့မင်းလို့အတူကောက်ခေါ်တဲ့တခြားတရုတ်နိုင်ငံသားတူကိုလည်းပန်ငွေတန်6ဝခန့်ပိုက်ဆိုင်မှုဖုံးကွယ်ထားတဲ့ဆွဆွဲချက်နဲ့တရုတ်အနာပိုင်တွေရဲ့တောင်းဆိုချက်အရဖမ်းဆီးခဲ့ပါသေးရဲ့။မင်းရဲ့ခင်မောကလက်တလောစင်ကာပူနိုင်ငံသို့ထွက်ပြေးတိမ်းရှောင်သွားတယ်လို့ယူဆရကြောင်းထိုင်းရဲတွေကဆက်လက်ပြောဆိုထားတာလည်းဖြစ်ပါရဲ့။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကိုတနေ့ကနေမှတောက်ကြနေသည့်ညပိုင်း9:00ခွဲချိန်မှာတင်ဆက်ပေးနေပါရဲ့။ကျေးဇူးတင်ပါတယ်။